စိုက်ပျိုးစည်းရေးမြင့်တက်လာတဲ့အတွက်တရုတ်ကချင်နယ်ဆက်ကျန်စိုက်ပျိုးမှုတုံးပုံနှစ်ပုံအထိရောကြထွားတယ်လို့ဒေတာခန့်တွေကပြောပါရယ်တရုတ်ကချင်နယ်ဆက်ကဒေတာခန့်တွေစာဝတ်နေရေးအတွက်ကျန်စိုက်ပျိုးရေးလုပ်ငန်းကိုအဓိကထားစိုက်ပျိုးကြပေမဲ့လည်းကိုဗစ် -19 ရောဂါကူးစက်ဖြစ်ပွားပြီးတဲ့နောက်လွန်ကျင်နယ်ဆက်ကပိတ်လိုက်တဲ့အပြင်အခုပြည်ဝင်ချိန်မှာလည်းကုန်တွယ်ရေးခက်ခဲလာတာနဲ့အရင်းအမြစ်များလာတာကြောင့်စိုက်ပျိုးမှုနှုန်းညှို့နယ်သွားတာဖြစ်တယ်လို့ကျန်စိုက်တောင်သူတွေကပြောပါတယ်။သူတို့ဆက်တဲ့အချိန်မှာပေးတဲ့မင်းဩဇာတီနောက်ပြန်ချက်မစားနိုင်ဘူးဆဲတီပိုးမစားနိုင်ဘူးဆဲတီလာပေးတယ်လာပေးပြီးမှဒီကျန်စိုက်ကျန်ခုတ်ခဲ့တဲ့အချိန်မှာပဲအဲ့ဒီအကျွေးတွေနှုတ်တယ်အခုကဒါမဟုတ်တော့ဘူးသူတို့ကျန်ဆက်တဲ့အချိန်မှာချက်မစားနိုင်တဲ့ဆဲတီမပေးတော့ဘူးနောက်ပြန်ပိုးမစားနိုင်တဲ့ဆဲမပေးတော့ဘူးနောက်ပြန်ဒီမြက်ဒီရှင်းတဲ့ဆဲမပေးတော့ဘူးအရင်ကနေမရှိတဲ့လို့ဒီကမလုတ်စားနိုင်တော့တဲ့အလားအလာရှိလာတယ်အဲဒါကြောင့်မလို့အဲကြံလုတ်စားဖို့တော့တော်တော်ခဲနေပြီမလုတ်ရှင်နဲ့ဒါပဲလုပ်နေရတယ်ကိုဗစ် -19 ကပ်ရောဂါမဖြစ်ပွားခင်နှစ်တွေမှာတရုတ်နယ်စပ်ကကျန်စိုက်တောင်တူတွေကိုကျန်စတဲ့စိုက်ပျိုးချိန်ကုန်ကြမဲ့စိုက်ပျိုးရေးစည်းတွေကိုတရုတ်ကုန်တယ်တွေကထုတ်ချီပေးထားပြီးကြံခုတ်ချိန်ရောက်မှသာဖြတ်ယူခဲ့ကြပေမဲ့အခုနှစ်မှာဘယ်ကုန်တယ်ကမှထုတ်ချီပေးရမျိုးမရှိတော့ဘူးလို့ဆိုပါတယ်တရုတ်မြန်မာနယ်စပ်လွယ်ကျင်မြို့နယ်အတွင်းကဒေတာခံဗီတူတွေဟာကျန်စိုက်ပျိုးရေးလုပ်ငန်းကိုအတီးကစိုက်ပျိုးလုပ်ကင်ကတဖက်နိုင်ငံတရုတ်ဖက်ချက်ကိုပြန်လည်တင်ဖို့ရောင်းချကြတာဖြစ်ပါတယ်။ဒါပေမဲ့လည်းကိုဗစ် -19 စီးကမ်းသတ်မှတ်ချက်တွေအရနယ်စပ်ဂိတ်တွေပိတ်လိုက်တဲ့နောက်အရင်2021ခုနှစ်ကစပြီး2022ခုနှစ်အထိကျန်ဝယ်ယူမှုရပ်တန့်သွားတဲ့အတွက်အများစုကအရှုံးပေါ်ခဲ့ကြပါတယ်။နယ်စပ်ရှိကျန်စိုက်ခင်းတွေကိုဝယ်ယူတော့မရှိခဲ့လို့2022ခုနှစ်မှာအခင်းလိုက်မီးရှို့ရှင်းလင်းခဲ့တဲ့အထိဖြစ်ခဲ့ပါတယ်။ငါတို့ဒီနေမှာကျန်လုတ်စားချီလဲတခြားအသာထူးတည်နံလုံးဝမရှိတဲ့အတွက်ကြောင့်မို့လို့ဒီကျန်ဈေးပွင့်လေပေါ်တယ်လို့ဒီကျန်ပဲလုံးနေကြတာမလုတ်ချင်လဲလုံးနေကြတာကျန်စိုက်ခင်းတွေမှာအတုံးပြူရတဲ့မြေဩစာပိုတက်စီအပြင်တခြားအတုံးဆောင်ပစ္စည်းတွေကနေဆက်ကုန်တွေရေးဂိတ်တွေမှာတင်းကျပ်ထားတဲ့အခြေအနေတွေကြောင့်တည်ယူရတဲ့ဈေးတွေကလည်းအရင်ကထက်အဆမတန်ထိုးတက်လာတယ်လို့တောင်သူတွေကပြောပါတယ်။ဒါကြောင့်ကျန်စိုက်ခင်းတွေမှာထည့်ရမဲ့မြေဩစာပိုတက်ဈေးတွေအရင်ကလိုမထက်နိုင်တော့တာကြောင့်ကျန်အထွတ်နှုန်းလည်းညော့နေလာတယ်လို့ဦးတန်ကုန်းကပြောပါတယ်။အရင်ကျန်အထွတ်နှုန်းကပုံမှန်6တန်နဲ့9တန်ကြားထွက်တဲ့အခင်းတွေကတော့2022ခုနှစ်မှာကြံတန်ချိန်3တန်နဲ့4တန်ကြားပဲထွက်တော့တယ်လို့ဆက်ပြောပါရယ်ဒါ့အပြင်နေဆက်ဂိတ်တွေမှာပေးဆောင်ရတဲ့အခွန်အခါတွေကလည်းအရင်ကထက်တက်လာတဲ့အပြင်ကြံဆိုင်ကြံခုတ်အလုပ်တမားနှိစားခါတွေကလည်းတက်လာတယ်လို့ဆိုကြပါရယ်